စာပြဝမ်မလေးမိခွင်ပြုပါဦးဗျာသူပတ္တစိတ်တန်းညာမိကွာအစာဗျာတဲ့လောကမှာယောက်ျားရဲ့မိန်းမရဲ့ပုဂ္ဂိုလ်တရားရှိပါတယ်ဗျာအဲ့ဒီယောက်ျားမိန်းမပုဂ္ဂိုလ်တရားတိုင်းမှာမိသည့်ပုဂ္ဂိုလ်ကမြတ်ပါတယ်လေဗျာမိဗျာတဲ့ယောက်ျားကမြတ်သလားမိန်းမကမြတ်သလားပုဂ္ဂိုလ်တရားဘသူကမြတ်ပါတယ်လဲတဲ့သူပတ္တကမိတဲ့ကမြတ်စွာဘုရားကြာသူပတ္တယောက်ျားကလည်းမမြတ်ဘူးမိန်းမကလည်းမမြတ်ဘူးပုဂ္ဂိုလ်တရားလည်းမမြတ်ဘူးယောက်ျားမိန်းမလို့ခေါ်ဆိုအပ်သောပုဂ္ဂိုလ်တို့တဏ္ဍန်ထဲမှာယုံကြည်ရဲ့ရှိတဲ့တဏ္ဍန်တရားကမြတ်တယ်ကွာဟောဘုန်းတော်ဒေဂရမတွေဘသူကမြတ်တယ်ဘုရားဘောမှာယုံကြည်တတ်တဲ့တဏ္ဍန်တရားရဲ့တရားဘောမှာယုံကြည်လေးစားတတ်တဲ့တဏ္ဍန်တရားရဲ့သံဃာဂုံကြီးကိုယုံကြည်တတ်လေးစားတဲ့တရားတရားရဲ့ကံနဲ့အကျိုးပေးကိုယုံကြည်လေးစားတဲ့တရားတရားရဲ့အဲ့ဒီတရားတရားကသာမြတ်ပါပြီ။ယောက်ျားကလည်းမိန်းမကလည်းပုဂ္ဂိုလ်တော်ဘာကလည်းဒီရတာရှိလိုက်တာတချို့ကထင်တာပေါ့ယောက်ျားကမြတ်တဲ့မိန်းမကမြတ်တဲ့လက်မထောင်ပြီးတော့မနေရဘူးလား။ဘုရားရှင်ကဘယ်လိုဖြစ်လိုက်ပါလိမ့်။ယောက်ျားလည်းမိန်းမကလည်းဘသူကမြတ်တယ်ယောက်ျားမိန်းမလို့ခေါ်ဆိုအပ်သောပုဂ္ဂိုလ်ရဲ့နှလုံးသားထဲမှာတည်လာသောတရားတရားကမြတ်တယ်ဘုရားငါဘုရားဆုံးမတရားတော်မြတ်ကိုဘုရားတရားသံဃာရဟန်းများသုံးပါးနဲ့တကွာကံနဲ့အကျိုးပေးကိုယုံကြည်လေးစားတတ်တယ်တရားတရားကမြတ်တယ်အိုးမလိုက်တာသူမန္တကြီးရဲ့စိတ်ထဲမှာစိတ်ပြီးနှလုံးသားထဲမှာစိတ်သွားပြီးဒီကရမ